ตาลิซอบาดีกันี่ออกลาซีเอเน่นรินจราดินทานายนาซงยาชิทาเรตเดนเรโกจะมาเมียนิคิงอาติเซปิโดบามีดีกันี่ติเซปิเมตเดนเรการอราคางายีลงเคเรมยูนิริมายีเปียนจาตัวลูกงแลยีแลงาคีติตินยีไลน์รีเปียนลีปีซุยนีจาเรตเดนราคางายีลงเคเรมยูนิริมายีรีเปียนจาเคเบเมชุนนรีตินเจนีดีรามูดีดาแคนรีอะแคเคผิดนีจายาเรตเดนစစ်တွေမျိုးနာကပင်လီပင်သေးမှာဆက်လီရီနှိမ့်ယုတ်ခဲ့တဲ့အထေကမွတ်စလင်အလောင်းစစ်သုံးလောက်ကိုထက်မှန်ရှာတွေ့ခဲ့တဲ့တဲ့င်းစားတဲ့တဲ့င်းတွေအပါအဝင်ထူခြားတဲ့တဲ့င်းတွေကိုတင်ဆက်ပေးတော့ပါမယ်ရခိုင်ပြည်နယ်ထေကရီလုံးမိုးခဲ့တဲ့မြို့နယ်တွေမှာရေပြန်ကျသွားပြီဖြစ်လို့ကုန်းလန်းရီလန်းကခီးတီတင်ရီလိုင်းတွေပြန်လီပြေးဆွေးနေကြပြီဖြစ်တယ်လို့သိရပါတယ်အော်ဂိုလာ6ရက်နေ့ကစစ်တွေကြောက်တော်မရာဦးမြညာမြို့နယ်တွေကနေရာတချို့မှာလမ်းပေါ်ရီအထီးကြီးကျော်နေတာမို့ခီးတီတင်ကားတွေရန်နာထားကြရတာပါအခုအဲ့ဒီနေရာတွေမှာရီတော်တာတွေမရှိတော့လို့ခီးတီတင်ကားလိုင်းတွေအော်ဂိုလာ9ရက်နေ့မနေ့ကစပြီးပြန်လည်ပြေးဆွေးနေကြပြီလို့ကားသမားတွေကပြောကြပါတယ်အဲ့ဒီလိုပဲစစ်တွေကြောက်ဖြူရန်ပြေးတန်ကုတ်ဖက်ကပြည်ရင်းရေကြောင်ခီးစိန်တချို့ကိုလေအော်ဂိုလာ6ရက်နေ့ကရာတီဥဒုဆိုဝါခေလို့ရန်နာခေရကနေမနေ့ကစပြီးပြန်လည်ပြေးဆွေးနေပြီလို့သိရပါတယ်ကျောက်တော်မရာဦးမင်းပြအန်းတန်တွေတောင်ကုတ်ဘူတီတောင်နဲ့မောင်တော်စရည်မြို့နေတွေကမြည်ရီတွေဟာမနေ့ကစပြီးပြန်ကျသွားပြီမလေးလူနေရက်ွက်တွေနဲ့ကြေးော်တွေထေးမှာရွှွန့်နယ်တွေတင်ကြန်နေသေးတဲ့အတွက်ဒေသခံတွေနေထိုင်ရေးအခက်အခဲဖြစ်နေကြရသေးတယ်လို့သိရပါတယ်။အဲ့ဒီဒေသတွေမှာမနေ့ကမနေ့ပိုင်းကလေးကနေရေပြန်ကျခဲ့ပြီလို့ဒေသခံတွေကပြောကြပါတယ်။ဒါပေမဲ့နေအိမ်တွေမှာရွှွန့်နယ်တွေတင်ကြန်နေသေးတယ်လို့ကျေးရွာတွေအတွင်းတောက်သုံးရီကံရီဟာလေးရင်းနှင်းမြုပ်ခဲလို့အခက်ခဲဖြစ်နေကြရပါသည်။စိုက်ပျိုးပြီးစစဘာခင်းတွေလေးရင်းနှင်းမြုပ်ပျက်စီးခဲ့ရပြီးစာတင်ချောင်းတွေမှာလေးရွှွန့်နယ်တွေတင်ကြန်နေသေးတာကိုရှင်းလင်းနေရသေးလို့ပြန်မဖွင့်နိုင်သေးဘူးလို့သိရပါသည်။ဩဂုတ်လ6ရက်နေ့နောက်ပိုင်းကနေဩဂုတ်လ7ရက်နေ့အထိမြည်ရီတွေချောင်းရီတွေနဲ့တောင်ကြားရီတွေဝင်ရောက်ခဲလို့အခုလိုရည်ကြီးရီရှံဖြစ်ခဲ့ရတာလို့ဒေသခံတွေကပြောပါသည်။စစ်တွေမျိုးနာကပင်လီပင်သေးမှာဆက်လီနှိမ့်မြုပ်လို့ပျောက်ဆုံးနေတဲ့မွတ်စလင်55ယောက်အထိကနောက်ထပ်အလောင်းစစ်သုံးလောင်းကိုထပ်မံရှာတွေ့ခဲ့တယ်လို့ KCA အဖွဲ့ရေးစီကနေသိရပါတယ်။အော်ဂိုလာ9ရက်နေ့ကစစ်တွေမျိုးနေဘာဆာရောအနောက်ဖက်ပင်လီကမ်းခြေမှာ4လောင်း၊တေးလျှောက်ရောဖက်ကမ်းခြေမှာ9လောင်းနဲ့အော်ဂိုလာ10ရက်နေ့က4လောင်းစုစုပေါင်း73လောင်းကိုထပ်မံတွေ့ရှိခဲ့တာလို့ KCA လှုပ်ဆောင်ပေးနေတဲ့ရွှေရောင်မြစ်တာဖောင်ဒေးရှင်းဥက္ကဋ္ဌဦးမင်းထေဝါကနရင်းစရာကိုပြောပါတယ်။အဲ့ဒီအလောင်းတွေအထက်မှာအသက်20ကျော်အရွယ်လူငယ်တွေလေးပါဝင်တယ်လို့ဆိုပါရီအလောင်းတွေကိုစစ်တွေပြည်သူဆေးရုံကြီးကိုပို့ပေးထားတယ်လို့လေးသိရပါရီရတိတော်မြို့နယ်အနောက်ပြင်ရွာကနေမွတ်စလင်55ယောက်လိုက်ပါလာတဲ့ဆက်လီတစည်းဟာပြီးခဲ့တဲ့ဩဂုတ်လ9ရက်နေ့ကမလေးရှားနိုင်ငံဘက်ကပင်လီထေကနေထွက်ခေါ်လာရင်းကနေစစ်တွေပွိုက်ကန်းကြီးအနားမှာလိုင်းလီပြင်းထန်လို့ဆက်လီနှိမ့်ယူခဲ့ရတာပါအဲ့ဒီနေ့ညနေပိုင်းကဘာဆာရောအနားကန်းချီမှာမွတ်စလင်အမျိုးသမီး၂ယောက်ရဲ့အလောင်းတွေနဲ့အတူအသက်ရှင်လျက်မွတ်စလင်အမျိုးသား၈ယောက်တို့ကိုရှာတွေ့ခဲ့တယ်လို့သိရပါတယ်။ပျောက်ဆုံးနေသေးတဲ့၃၂ယောက်ကိုလူမှုကေဆေးရဲ့အဖွဲ့တွေရတက်ဖွဲ့ဝင်တွေနဲ့ဒေသခံတွေကဆက်လက်ရှာဖွေနေကြဆေးပေးလို့သိရပါတယ်ရှင်။ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ပြပေးတော့ပါမယ်။စကိုင်းတိုင်းရွှေဘိုခရိုင်ခင်ဦးမြို့နယ်တောင်ဖက်ချမ်းကရွာ၆ရွာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ကြောင်းတို့ဝင်ရောက်ပြီးအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့ကြတယ်လို့ဒေသခံတွေစီကနေသိရပါတယ်။ခင်ဦးမျိုးနေထေကရွာတန်းရေအေကုန်ကြီးပန်ပန်တွင်လက်ပန်လာနဲ့အင်းပတ်စားတဲ့ကြီးရွာတွေကိုရွှေဘိုမျိုးနေဖုတ်ကုန်းရွာကပြူစောထစ်တပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်အင်အားတရာလောက်ကဩဂုတ်လ9ရက်နေ့မနေ့ပိုင်းမှာဝင်ရောက်ပြီးမီးရှို့ဖျက်ဆီးခဲ့ကြတာလို့ခင်ဦးတည်င်းမှပြန်ကြားရေးအဖွဲ့ကဆိုထားပါတယ်။အဲ့ဒီလိုဝင်ရောက်ခဲ့တဲ့အတွက်နဲ့အဲ့ဒီရော6ရော်အပါအဝင်မြားကန်နဲ့ချမ်းသာကုန်းစားတဲ့ရော်တွေကဒေသခံစုစုပေါင်း 8,000 ကျော်တို့ဟာဘေးလွတ်ရာကိုထွက်ပြေးတင်းချောင်နေကြရတယ်လို့လေးသိရပါတယ်ရှင်။အီတလီကမ်းလွန်ပင်လေပြင်လမ်ပီဒူဆာကျွန်းနာကပင်လေပြင်ထဲမှာဆက်လီတစည်းနှိမ့်ယူခဲ့လို့လူ51ယောက်တေဆုံးခဲ့တယ်လို့သိရပါတယ်။အသက်မသေးပြီးတန်ရစ်သူ၄ယောက်ကသူတို့ဟာတူနီရှားနိုင်ငံ Expat ဒေသကနေအီတလီနိုင်ငံကိုသွားရင်ပင်လီပင်ထေးမှာဆက်လီနှိမ့်ယူခဲ့ရတာလို့မီဒီယာတွေကိုဆိုထားပါတယ်။ခလီငေ၃ယောက်အပါအဝင်လူပေါင်း၄၅ယောက်လိုက်ပါလာခဲ့တဲ့ပင်နစီရှိတဲ့ဆက်လီဟာပြီးခဲ့တဲ့ပတ်ကြတာပရိနေကတူနီရှားနိုင်ငံ Expat ကနေထွက်ခွာလာခဲ့ပြီး
ปีนี้ที่มาลายมีลูนิมยกี้อาราลูอัตชินเจียคิดดูเลียวกับเยาวรีตุลุเลียวกูคงที่มอดจิกาเกตินเคบีอิตาลีกันที่สาวที่มอบวูวิปยังไปเกลือดูสวารีตุนิชาอาณาบังริกาเลมปีดูซาจงอาลีมันชิเซเบกัวเวเรเอสเปซเกนฮาแอฟริกากันในยุโรปกูยังคิดคุลงกูจูบันตุเรย์ที่กังวิมาดคุปเชติดูสวารีคุณเห็นไหมยังแอฟริกากันในยุโรปกูพิจารวิญญาณจูบันอีแต่ที่ส่งเขียดูบ้างทั้งเสียจากสิทธาบิพิเตโรติยาบารีนรินทร์ราตรีท่านาการนิสินทรีติสมุริอารอดีลาบาบีนาวนิริมาลีทุชาริตรีนุเอโกสปีติสปีดอมาพิปารีจมารุนรินทร์ราการทูลวินเดตรีนุเอโก www.narinthra.com วิญญาณจิชูนายตุลูพิสบอยูจูเน่เทเลกราดูมาลีวิญญาณจิชูนายมารีนรินทร์รายุตังกูจิชูอาบีเคจารีเอตเวจิซูอเมียติมารีอาลุงเจมาชวินแลนจาบาดิชิน